ထိုင်းမိသားစုရဲ့အခြေကိုပိုင်ဆိုင်ထားတဲ့မိမလာလေးများအနုပညာရှင်တော်များကချမ်းသာတဲ့သူတွေနဲ့မဟုတ်ရင်အနုပညာရှင်အချင်းချင်းလက်ထပ်ကြတာများပါတယ်ဒါပေမဲ့တချို့အနုပညာရှင်တွေကတော့အဲ့လိုမဟုတ်ဘဲနဲ့တာမန်မိန်ကလေးတွေနဲ့ရှေးစားဖြစ်ပြီးတော့လက်ထပ်ခဲ့ကြတဲ့သူတွေလည်းရှိပါတယ် အဲ့တော့သူတို့တွေကဘယ်သူတွေဖြစ်မလဲ။ဘယ်မိမပြုံလေးတွေကပြိုရိုင်းတိုက်တဲ့နင်းစီကိုင်းမင်းသားကျော်လေးတွေရဲ့တဲတဲလို့မဟေတီဖြစ်နေလဲဆိုတာကိုဒီဗီဒီယိုလေးမှာလေ့လာကြည့်အောင်ပါရှင်။မာရီယိုအန်ဂျန်ဂျီဂျန်ဂျီရောထိုင်းနိုင်ငံရဲ့ထိတ်တန်းနာမည်ကြီးမင်းသားတယောက်ဖြစ်တဲ့မာရီယိုကတော့မော်ရယ်အစိုးရမှလေဂျန်ဂျီဂျန်ဂျီရနဲ့တွဲလာတာအခုဆိုရင်တော့ကိုနေ့ကျော်တက်တန်းအောင်တ
ဒီမကြသေးခင်ကချက်သူမာရီယိုကိုဘယ်လိုမျိုးလေးချက်ကြိုက်ခဲ့ရဲဆိုတာကိုဂျန်ဂျီကပြောပြခဲ့ပါတယ်။ဒါအပြင်ဒီလိုမျိုးနှစ်တည်းအကြာကြီးသစ္စာရှိရှိနဲ့ဘယ်လိုမျိုးထိန်းထားနိုင်လဲဆိုတာကိုပါချက်ပြီးတော့ပြောပြခဲ့ပါသေးတယ်။ဂျန်ဂျီကမာရီယိုမြင်မြင်ချင်းသဘောကျခဲ့တာဖြစ်ပြီးမာရီယိုနဲ့ပထမဆုံးစာတွေ့ခဲ့တဲ့အချိန်ကတော့မာရီယိုကပြင်းမဲ့ဇာလံကိုတရားဆောင်ခဲ့တ
ဖြစ်ခဲ့ကြပြီးတော့အခုဆိုရင်ကိုးနှစ်တောင်ရှိသွားပါပြီလို့ပြောကြခဲ့ပါတယ်။တွဲလာတဲ့တောင်ရှောင်းမှာကမာလီနဲ့ပတ်သက်ပြီးတော့မာရီယိုကသူရဲ့လူမှုကွန်ရက်မှာတိတ်ပြီးတော့ဖော်ပြလိမ့်မရှိတယ်လို့ပွဲရီယိုလည်းအထူးတက်လိမ့်မရှိပါဘူး။အခုနှစ်ထောင်နှစ်ဆယ်သုံးခုနှစ်ရောက်တော့မှသာမာရီယိုကကမာလီကိုထုတ်ချွာခဲ့ပြီးတော့မီဒီယာတွေကပါအသိပေးခဲ့တာဖြစ်ပါတယ်။ ဗီဒီယိုလေးအဆုံးလေးလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာပြန်လည်ဆုံတွေ့နိုင်ဖို့ like and share လေးနဲ့တော့အားပေးသွားဖို့အားလုံးတိုင်းဆိုလိုက်ပါရစေ။